ပရိသတ်များလုံးဝင်မြင်လာပါဆယ်လီဗာစီစဉ်ကနေပြပရိသတ်များအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ဆယ်လီဗာစီစဉ်ကနေပြပရိသတ်တွေအတွက်အနုပညာသတင်းတွေကိုတင်ဆက်ပေးနေတာပါကျွန်တော်တို့ရဲ့ဒီနေ့စီစဉ်လေးကိုအခုပဲစတင်ပါပြီခင်ဗျာဟုတ်ကဲ့ပါဒီနေ့စီစဉ်ကနေပြပထမအဦးဆုံးပြပြပေးခြင်းတဲ့အနုပညာသတင်းကတော့ဒါကိုဗစ် 19 ရောဂါပြီးရင်ဖိလစ်ပိုင်မှာဘီအက်ဆလန်တွေသွားရိုက်မဲ့ဟီကူဆိုတဲ့အကြောင်းပဲဖြစ်ပါတယ်အဲ့တော့မကြာခင်ကပဲနိုဘော်ရီနျူးဆိုတဲ့သတင်းတစ်ပုဒ်ကိုပရိသတ်တွေကိုလက်ဆောင်ပေးထားတယ်ဒါမော်ရယ်တေးဥဆောင်ဟီကူကတော့ဒါ covid pandemic ဖိလစ်ပိုင်မှာ BA series တစ်ခုကို Eps18နဲ့အတူတူသွားရောက်ရိုက်ကူးတော့မှာဖြစ်ပါတယ်အခုလိုကန်လန်းနဲ့ဒါဖိလစ်ပိုင်ဒါရိုက်တာကိုလည်းကျေးဇူးအများကြီးတင်တယ်ပြီးတဲ့အခါမှာသူ့ကိုအားပေးကြတဲ့တယောက်ချင်းစီကိုလည်းကျေးဇူးတင်တယ်လို့သူ့ရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားပါတယ်ခင်ဗျာနောက်ထပ်ပြောပြပြီးမှာကတော့ Project K ရဲ့နောက်ထပ်ဂါရဝပြူတောင်းမယ်လို့ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ October 10 ရက်နေ့ကအာရှ Sound Festival 2020 မှာမြန်မာနိုင်ငံကိုစားပြုအနေနဲ့ Project K ကသွားရောက်ဖျော်ဖြေခဲ့ရမှာဆိုလို့ရှိရင်တော့ သူတို့ဖျော်ဖြေတဲ့အစင်ပေါ်က LED ပေါ်မှာဒါရွှေတကုံစည်းတော်ပုံကိုအသုံးပြုထားတဲ့အတွက်လူမှုကွန်ရဲ့စာမျက်နှာပေါ်မှာလည်းဝေဖန်ခံရတာဖြစ်ပါတယ်အဲ့ဒီလိုအမားအယွင်းဖြစ်သွားတဲ့အပေါ်မှာသူတို့အဖွဲ့ကတော့လူမှုကွန်ရဲ့စာမျက်နှာပေါ်ကနေပြီးတော့ချက်ချင်းပဲပြန်လဲတောင်းပန်ခဲ့ပါတယ် LED မှာပြမဲ့ဗီဒီယိုတွေအကုန်လုံးကိုလည်းပွဲကစီစဉ်တာဖြစ်ကြောင်းပထမတစ်ကြိမ် rehearsal မှာ LED မထိုးထားကြောင်း ဒုတိယ အကြိမ် rehearsal ကတော့နေခင်းမှာလောက်တာဖြစ်လို့တတိမထားမိကြောင်းအဖွဲ့ဝင်အားလုံးကဗုဒ္ဓဘာသာဝင်တွေဖြစ်ပြီးတော့အကောင်းဆုံးစူးစမ်းခဲ့ပေမဲ့အခုလိုအလွယ်လွယ်အချောချောဖြစ်မှုအတွက်အင်မတန်စင်မြတ်ကောင်းဖြစ်မိပါကြောင်းတောင်းပန်ထားပါတယ်ဒါကိုရီးယားဘက်ကပွဲစီစဉ်သူတွေကလည်းအခုကိစ္စကိုတည်တည်ချင်းအနုအညွတ်တောင်းပန်ပါကြောင်းရေးသားဖော်ပြထားပြီးတော့အဲ့ဒီဗီဒီယို link ကိုလည်းဖြတ်ပြီးတော့ဒါချွေတုံစီတော်ပုံရိပ်မပါတဲ့နောက်ထပ်ဗီဒီယိုအစ်စ်ကိုထပ်ပြီးတော့တင်ပေးခဲ့ပါတယ်စစိုးဘဝနဲ့သွားပြီးတော့ဆဲထားတဲ့ man တွေကိုလည်းဒါတွေ့ရပါတယ်ဒါအပြင်အော်တိုဘလ17ရက်နေ့ကလည်းဒါ project gate ဖွဲ့ကိုကန့်ကွက်ရှုတ်ချကြအမျိုးသားရေးလှုပ်ရှားသူတွေကရန်ကုန်ပြည်ပြည်ဆိုင်ရာ48မှာတွားရောက်ဆန္ဒပြခဲ့ပါတယ်ဒါကြောင့် project gate ဖွဲ့ကတော့အော်တိုဘလ14ရက်နေ့ကဂါရဝပြူတောင်းပန်လွာဆိုပြီးတော့ဒါထပ်ပြီးဂရီကိုပြူတောင်းပန်ထားပါတယ်ခင်ဗျာ နောက်ထပ်ပြောပြပေးမှာကတော့ကိုဗစ်ကာလမှာနွမ်းပါတဲ့ရုပ်ရှင်လောကသားတွေအတွက်တအူးကိုသုံးသောင်းကျပ်ထောက်ပံ့မယ်ဆိုတဲ့အနုပညာသတင်းမှာကိုဗစ်ကာလမှာနွမ်းပါတဲ့ရုပ်ရှင်လောကသားတွေအတွက်ပြန်ကြားရေးဝန်ကြီးဌာနကသိန်း300ကူညီထောက်ပံ့ခဲ့ပါတယ်အဲ့ဒီသိန်း300ကိုမှမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကနေပြီးတော့သိန်း150ထပ်မံဖြည့်ဆွတ်ပြီးစုစုပေါင်း သိန်း400ကိုအလှဆဲလှော်ကနွမ်းပါတဲ့လောကသားထောက်900အတွက်တအူးကိုသုံးသောင်းနှုန်းနဲ့အော်တိုဘလ27ရက်နေ့နောက်ပိုင်းကူညီထောက်ပံ့သွားမယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကထုတ်ပြန်ကြေညာထားပါတယ်ခင်ဗျာအခုထပ်ပြီးပြောပြပေးမှာကတော့မြမရုပ်ရှင်နှစ်တရာပြည့်အထိမ့်မဲ့အထူးထုတ်တစိတ်ခေါင်းတွေကိုရောင်းချနေတဲ့သတင်းမှာအဲ့တော့လူတွေမှာဆိုလို့ရှိရင်ဒါသူ့ဝါသနာနဲ့သူရှိကြပါတယ်တချို့ကတော
ဒါကတော့မြမရုပ်ရှင်နှစ်တရာပြည့်အထိမ့်မှတ်အထူးတော်တစိတ်ခေါင်းကို ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝင်ကြီးဌာနမြမစာတိုက်လုပ်ငန်းကနေပြီးတော့အောက်တိုဘာလ17ရက်နေ့ကစပြီးတော့ဒိုင်းဒေသကြီးပြည်နယ်အသီးသီးမှာရှိတဲ့မြို့တော်စာတိုက်ကြီးတွေမှာရောင်းချပေးနေပါပြီဖြစ်ပါတယ်။အဲ့တော့တစိတ်ခေါင်းစုလို့တဲ့ဒါသူတွေအတွက်မြမရုပ်ရှင်နှစ်တရာပြည့်အထိမ့်မှတ်အထူးတော်တစိတ်ခေါင်းကိုဝယ်ဆုနိုင်မှုအခုလိုမျိုးကျွန်တော်တို့ Celeverse နောက်ထပ်ပြပြပေးမယ့်အနုပညာသတင်းကတော့ကိုဗစ်ကရောဂါကာလပြီးဆုံးတဲ့အထိသူပိုင်းတိုက်ခန်းတွေမှာအင်္ဂါကမယူဘဲနဲ့မေတ္တာနဲ့အခမဲ့နေထိုင်ခွင့်ပေးမဲ့ဒိန်းနောင်ဆိုတဲ့အနုပညာသတင်းမှာဟာတာတေးဥဆောင်လူရှင်တော်ဒိန်းနောင်ကတော့ချွန်းနှောင်းပရိုက်တာအဖွဲ့ဆိုပြီးတော့ဒါပရိုက်တာအလုပ်တွေကိုကြည်ကြည်ပြပြလှုပ်ဆောင်နေတာကိုတွေ့ရပါတယ်။အဲ့တော့သူ့ကိုအကူအညီတောင်းခံခြင်းပဲဖ
ရေးအခြေအနေတွေကြာစင်ခက်ခဲနေပြီးတော့စီးပွားရေးကျက်တဲတဲ့အနေအထားကိုစာနာတာကြောင့်ကိုဗစ်ကာလပြီးဆုံးတဲ့အထိဒါသူပိုင်တိုက်ခန်းတွေမှာအိမ်ငှားကတွေကိုပေးဆရာမလို့တော့ပဲနဲ့အခမဲ့နေထိုင်ခွင့်ပေးသွားမယ်လို့သူရဲ့ Facebook စာမျက်နှာမှာရေးသားထားပါတယ်အဲ့တော့ဒီအလှူအားဆိုလို့ရှိရင်တော့မိခင်ကြီးရဲ့မွေးနေ့အလှူမိသားစုအလှူအဖြစ်လှူတာလို့လည်းသိရပါတယ်ခင်ဗျာအဲ့တော့ဒိန်းတောင်ရဲ့ဒါပရိသတ်တွေအတွက်အခုလိုမျိုးကျွန်တော်တို့ celebrate စီတကားနေပြီးတော့အခုသတင်းလေးကိုလည်းတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ
နောက်ထပ်ပြောပြပေးမှာကတော့မေလာတန်စင်ရဲ့ပရိသတ်တွေအတွက်ပါဒီမေလာတန်စင်ကတော့ live plan ပြီးတော့ဈေးရောင်းလို့ရတဲ့အနုပညာဈေးတွေကိုဒါထပ်ပြီးတော့လှူလိုက်ပြန်ပြီဖြစ်ပါတယ်အခုလို covid ကာလမှာမေလာတန်စင်ကဒါ live plan ပြီးတော့ဈေးရောင်းလို့ရတဲ့အနုပညာဈေးတွေကိုနေရာအသီးသီးမှာလှူဒန်းနေတာပဲဖြစ်ပါတယ်အခုလည်းအောက်တိုဘာလ12ရက်နေ့က we left ကံကိုအဖွဲ့ကဒါ15သိန်းထပ်ပြီးတော့လှူခဲ့ပါတယ်တကယ်တော့ live plan ပြီးတော့ဈေးရောင်းရတာကမေလာအတက်အရွယ်နဲ့ပင်မနေလို့ခံစားရပြီး live တစ်ချောင်းလုံးမှလည်းဒါအမှားအယွင်းမရှိအောင်ဂရုစိုက်ရတော့စိတ်ရောလူပါမောတဲ့အပြင်အခုလိုမျိုးအလှူအတွက်အတင်းလုတ်ခဲ့ပြီးအဲ့ဒီအလှူတွေကိုတဦးတယောက်မကြံဒါကုသိုလ်ထပ်တူဝေမျှပါတယ်လို့သူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းရေးသားဖော်ပြထားပါတယ်ခင်ဗျာကိုဗစ်ကြောင့်ရုပ်ရှင်တက်ကြီးပူဇော်ပွဲကိုရက်ရွှေ့ထားရတဲ့ဆိုတဲ့သတင်းလေးကိုလည်းပြပြပေးကြပါမယ်။53ကြိမ်မြောက်ရုပ်ရှင်တက်ကြီးပူဇော်ပွဲကိုတော့ကိုဗစ်ရောဂါအခြေအနေတွေကြောင့်ရက်ရွှေ့ထားရတယ်လို့သိရပါဗျ။နှစ်စဉ်အောက်တိုဘာလ23ရက်နေ့မှာကျင်းပနေတဲ့ရုပ်ရှင်တက်ကြီးပူဇော်ပွဲကိုရာပြည့်အခမ်းအနားနဲ့တိုက်ဆိုင်နေတာကြောင့်ဒီနှစ်မှာဆိုလို့ရှိရင်တော့အောက်တိုဘာလ9ရက်နေ့မှာမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမှာကျင်းပဖို့အစီအစဉ်ခဲ့ပါဗျ။ဒါပေမဲ့ကိုဗစ်ရောဂါအခြေအနေတွေကြောင့်အော်တိုဘာလ9ရက်နေ့ဒါတက်ကြီးပူဇော်ပွဲအခမ်းအနားကိုမကျင်းပဘဲနဲ့မကျင်းပဖြစ်ဖဲနဲ့အော်တိုဘာလ22ရက်နေ့နောက်ပိုင်းမှသာကျင်းပဖို့ဆုံးဖြတ်ထားတယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကကြေညာထားပါတယ်ဒီနေ့မှာဆိုလို့ရှိရင်လည်းကရော့ကန်ရုပ်ရှင်တက်ကြီးအမှုပညာရှင်ပေါင်း180ခန်းရှိတယ်လို့သိရပါတယ်အော်တိုဘာလ23ရက်နေ့ကတော့ရုပ်ရှင်ရာပြည့်အခမ်းအနားကို virtual စနစ်နဲ့ကျင်းပခဲ့ပါသေးတယ်ခင်ဗျာနောက်ထပ်ပြောပြပေးမှာကတော့ဒီကာလအတွင်းမှာဒါအလူရေဆက်လက်နဲ့မကွာတဲ့အမှုပညာရှင်တွေအကြောင်းပါအဲ့တော့ဒီတစ်ပတ်အတွင်းမှာဆိုလို့ရှိရင်တော့တေယုဆောင်ခန့်စီသူကဝေးလံခေါင်တည်ပြီးဗုဒ္ဓဘာသာထွန်းကားမှုအားနည်းတဲ့ဒေသတွေနဲ့နေဆက်တောင်တန်းဒေသတွေမှာသာသနာပြုနေတဲ့ယဟန်တန်ဃာတော်တွေနဲ့သာသနာပြုလုပ်ငန်းတွေအတွက်အလူငွေကျပ်သိန်းနေရာကိုလှူဒန်းခဲ့ပါတယ်တေယုဆောင်ဝင်းမုံရှိကတော့ရန်ကုန်ပြည်သူ့စေယုံကြီး COVID-19 ကုသရေးအထူးကျက်မှတ်ဆောင်ဌာနအတွက်လိုအပ်နေတဲ့patient monitor နှလုံးနဲ့ရေတံမှု 9,000 ကိုအော်တိုဘာလ9ရက်နေ့ကလှူဒန်းခဲ့ပါတယ်။တင်းတဲ့ရှင်ဗန်နီဖြိုးကတော့ရန်ကုန်မြို့အင်းရစင်တာမှာသူ့ရဲ့ team ကနေပြီးတော့ရေတံမှု 2,600 ကိုလှူဒန်းခဲ့တယ်လို့ဒါသူ့ရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်။တင်းတဲ့ရှင်ဇော်ပိုင်မိသားစုကလည်း COVID Lunar ကုသပေးနေတဲ့ ARV Center အတွက်ငွေကျပ်10သိန်းကိုလှူဒန်းခဲ့ပါတယ်။တေယုဆောင်မေကပြာကတော့အော်တိုဘာလ12ရက်နေ့ကယူမတ်စင်တာ2မှာတေယုဆောင်မိကပြားနဲ့အလုပ်တွဲလုပ်တဲ့လုပ်ငန်းရှင်တွေနဲ့သူ့ရဲ့ fan တွေစုပေါင်းပြီးတော့အလူငွေ5သိန်းအပြားတိုင်းဆက်3လုံး Vital RC ဘူး50ငတ်တိုက်ဘူး50စုစုပေါင်း17,950မှုလှူဒန်းခဲ့ပြီးတော့အော်တိုဘာလ23ရက်နေ့မှာတော့ညာဥက္ကလာစေယုံကြီးမှာလိုအပ်နေတဲ့ session machine set ကိုလှူဒန်းခဲ့ပါသေးတယ်ခင်ဗျာဒီတစ်ခါပြောပြပေးမယ့်အမှုပညာတတိယကတော့မိမိမွေးရုပ်ရှင်ထုတ်လို့ရေးကနေပြီးတော့ရိုက်ကူးတင်ဆက်မဲ့ဒါဇလန်းတွဲတွေအတွက်ခေါ်ယူနေတဲ့တရုတ်ဆောင်တွေအတွက်ပထမစစ်စကားတင်စင်းကိုကြော်ညာလိုက်ပြီးဖြစ်ပါတယ်။အဲတော့မိမိမွေး film production ကနေရိုက်ကူးတင်ဆက်မဲ့ဇလန်းတွဲတွေအတွက်တရုတ်ဆောင်အစ်စ်တွေခေါ်နေတဲ့အကြောင်းကိုတော့ကျွန်တော်တို့အစီအစဉ်ကနေပြီးတော့တင်ဆက်ပေးမှုပါတယ်။အခုဒီလာရောက်လျှောက်ထားတဲ့အယောက်600ကျော်တဲ့ကနေပြီးတော့ပထမအဆင့်ရွေးချယ်ထားတဲ့111ယောက်ကိုကြီးညာလိုက်ပြီဖြစ်ပါတယ်ရွေးချယ်ခြင်းခံရတဲ့111ယောက်ထဲကမှ semi final စီရင်ကိုတော့လာမယ့်စနေနေ့မှာထုတ်ပြန်မယ်လို့ကြီးညာထားပါတယ်အဲ့တော့ semi final အစ်စ်ပါသူဒီတွေကမှဒါတာဝန်ရှိသူတွေက video call တွေ zoom နေနဲ့ဒါလူတွေစစ်ဆေးပြီးတော့နောက်ထပ် finalist စီရင်ကိုထပ်မံကြီးညာသွားမှာဖြစ်ပါတယ်အဲ့တော့အခု111ယောက်ထဲကနေပြီးတော့ဒါမိမိမွေးရုပ်ရှင်ထုတ်လို့ရေးကနေပြီးတော့ရိုက်ကူးမဲ့ဇလန်းတွဲတွေအတွက်ဒါရွေးချယ်မဲ့တရုတ်ဆောင်တွေဖြစ်ကြပါစေ၊ကြင်ကောင်းကြပါစေလို့ကျွန်တော်တို့ celebrate အစီအစဉ်ကနေပြီးတော့သတင်းပေးတင်ဆက်လိုက်ပါတယ်ခင်ဗျာ။ဒီတစ်ခါမှာတော့ဒီတစ်ပတ်အတွင်းမှာအသစ်ထွက်ရှိထားတဲ့ music video တွေသတင်းတွေအကြောင်းကိုပြောပြပေးမှာပါ။ပထမဦးဆုံးပြောပြပေးမယ့်သတင်းလေးကတော့ကြေကောက်သူလို့အမည်ရပါတယ်။ဒီသတင်းလေးကပရိသတ်တွေနဲ့ရင်းနှီးပြီးသားသတင်းတစ်ပုဒ်ဖြစ်ပါတယ်။ Wine Dinner ရွှေမင်းရဲ့သတင်းမှာသူကိုယ်တိုင်ပဲရေးဖွဲထားတာဖြစ်ပါတယ်။ဒီ music video တွေမှာတော့မင်းသွေးခဲနဲ့ Wine Dinner ရွှေမင်းကိုယ်တိုင်တို့ကပါဝင်တင်ဆက်ထားပါတယ်။အဲ့တော့ဒီ music video မှာဘယ်လိုတွေပါဝင်တင်ဆက်ထားလဲဆိုတာကိုတော့ဒါ Day Tantan Page နဲ့ Wine Dinner ရွှေမင်းရဲ့ Page မှာသွားရောက်ကြည့်ရှုခံစားလို့ရပါတယ်ခင်ဗျာ။နောက်ထပ်ပြောပြပေးမယ့်သတင်းတစ်ပုဒ်ကတော့ဒါချစ်သူကိုတိတ်တခိုးချစ်နေတဲ့ကောင်မလေးတွေရဲ့ခံစားချက်ကိုရေးဖွဲ့ထားတဲ့သတင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်။အဲ့တော့ငွေစင်လိုင်းရဲ့သတင်းမှာဒီသတင်းကိုမှုသဲထက်စော်ကရေးထားတာပါ။
အဲ့တော့ဒီသချင်းထဲမှာဆိုရင်တော့ကြော်ထအောင်တဲ့ငွေစင်လိုင်းတို့ကတရုပ်ဆောင်ထားပါတယ်ဒါရိုက်တာခီနာကဒီသချင်းကိုဘယ်လိုမျိုးပုံဖော်ထားလဲဆိုတာကိုတော့ဒါငွေစင်လိုင်းရဲ့ page မှာသွားရောက်ခင်စားကြည့်ရှုလို့ရပါတယ်ခင်ဗျာဒါဒီနေ့အစီအစဉ်ကနေပြီးတော့ကျွန်တော်တို့တပတ်အတွင်းမှာရရှိထားတဲ့အနုပညာသတင်းတွေသတင်းတွေအကြောင်းကိုပြပြပေးခဲ့တာပါနောက်တစ်ပတ်မှာကျွန်တော်တို့အတူတူပြန်ဆောင်ကြပါမယ်ခင်ဗျာပရိသတ်များအားလုံးပဲ COVID-19 ဘေးအန္တရာယ်ကနေပြီးတော့ခင်းဝေးကြပါလိမ့်ခင်ဗျာ